ဇမနဲ့အတမကိုခွဲခြားပြီးဗုဒ္ဓဘာသာဝင်တွေကိုးကွယ်မှုမှားနေတာကိုထောက်ပြဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တတိယအကြိမ်လေးမြိုင်ဓမ္မစာပေစုနဲ့ခြေတော်ဝါရဓမ္မစာမူပြိုင်ပွဲစုချင်းမြင့်တဲ့အခမ်းအနားကိုဖေဖော်ဝါရီ၈ရက်နေ့ကစဗူတိရိဓမ္မဗိမ္မာန်တော်မှာကျင်းပခဲ့ပါတယ်။ဘာသာရေးစာပေတွေရေးသားနေကြပေမဲ့ဓမ္မနဲ့အဓမ္မခွဲခွဲခြားခြားရေးနိုင်တဲ့စာအုပ်တွေရှားလာတာမို့ဗုဒ္ဓဘာသာဝင်တွေအမှန်နဲ့အမှားကိုခွဲနိုင်မှုကိုးကွယ်မှုမှန်ကန်အောင်လမ်းညွန်ပေးနိုင်ဖို့အတွက်လေးမြိုင်ဓမ္မစာပေစုနဲ့ထေရဝါဒစာမူပြိုင်ပွဲအတွက်ရွေးချယ်တာပါလို့ဒေါ်တန်းတန်းကရှင်းပြပါတယ်။ဥပမာဒီဘာသာရေးစာမူတွေဆိုတော့လူတွေရင်းနေကြတယ်။သို့တော့ဒီထဲမှာဗုဒ္ဓဘာသာဝင်တွေရဲ့ကိုးကွယ်မှုမှန်အောင်ညွန်နိုင်တဲ့စာမူလို့နောက်တစ်ခုကအဲ့လိုပေါ့ဘာသာရေးနဲ့ပတ်သက်လို့အမှန်နဲ့အမှန်ကိုခွဲပြီးတော့ပေါ်ပြနေတဲ့စာမူမျိုးအဲ့ဒါမျိုးကိုတွေ့တယ်။စာမူတွေကတော့အကုန်အောင်နေပဲသို့တော့အဲ့လိုဘာဝင်တဲ့စာမူမျိုးကလည်းနေရှားသွားတယ်။ဘာလို့ဆိုတော့ဒီဘာသာတရားနဲ့ပတ်သက်လို့ရေးကြတာကတော့ရိုးရိုးရေးမယ်ဆိုတော့အများကြီးရေးနိုင်ရတယ်။စာပေစုတွေကြီးမြင့်တာများပေမဲ့ဓမ္မစာပေကတော့အရေးကြီးတယ်မထင်တာကြောင့်အမျိုးသားစာပေစုတသက်တာစုရှင်ဦးလေးမြိုင်စီစစ်ရွေးချယ်တဲ့လေးမြိုင်ဓမ္မစာပေစုနဲ့ဓမ္မဝါဒဖော်ဆောင်ရေးအဖွဲ့ရဲ့ခြေရဝါဒဓမ္မစာမူပြိုင်ပွဲဟာအထူးအခြားဆုံးပါလို့ဆိုပါရယ်ခေအဆက်ဆက်မှားခဲ့တဲ့အမှားတွေကိုမပြေနိုင်ညရင်ထက်ခါထက်ခါမှားပြီးအမှားတန်တရာလည်နေမဲ့အကြောင်းရေးသားထားတဲ့အဓမ္မဝါဒမဖြစ်ရေးစာမူနဲ့ခြေရဝါဒစာမူပြိုင်ပွဲမှာပထမဆုရခဲ့တဲ့စာရေးဆရာတက်ကြဖုံးရှင်ကပိဋကတ်တော်နဲ့ညီညွတ်ဖို့လိုပြီးအယူအဆနဲ့အရေးသားမှာမှန်ကန်တဲ့ဓမ္မစုံနိုင်တယ်လို့မညီညွတ်တဲ့တရားကိုတော့အဓမ္မလို့ခေါ်တယ်လို့ဆိုပါရယ်အတွေ့အကြုံစာရင်းနဲ့စန့်ကျင်တဲ့အကြောင်းအရာတွေကိုတော့အဓမ္မလို့ဒီလိုဆိုရပါတယ်ဓမ္မဆိုလို့စာမှန်ကန်တဲ့အရာကိုဓမ္မပေါ့မမှန်ကန်မှုဆိုတဲ့အရာကိုအဓမ္မအဲ့ဒီတော့ပရိကတ်တော်နဲ့ညီညွတ်တယ်ဆိုလို့ရှိရင်ဟိုဘာသာတို့အခုဘုရားဘာသာဝင်နေရတော့မှန်လို့ယူဆပရိကတ်တော်နဲ့ညီညွတ်တဲ့အကြောင်းအရာတွေကိုဆိုလို့ရှိရင်မမှန်ဘူးအဓမ္မမှန်တာကိုအဓမ္မပေါ့မမှန်ဘူးလို့ဒီလိုယူဆတွေးခေါ်ရပါတယ်အဲ့ဒါပဲလူရဲ့အနေနဲ့ကတော့ပရိကတ်တော်ဒီညွတ်တဲ့တွေးခေါ်အရေးစားအရေးသားတွေကိုဓမ္မလို့ဆိုပြီးတော့ပရိကတ်တော်နဲ့ဆန့်ကျင်တဲ့တွေးခေါ်အရေးအစားတွေကိုအဲ့ဒါအဓမ္မလို့ဒီလိုပဲပါပါလို့တော့ပတ်မှတ်တယ်လေ